ဒီလအကြောင်းပဲပြောနေတာပဲတမာတိအကြောင်းပြောတာပဲပညာအကြောင်းပြောတာပဲဆိုပြီးတော့မုံမဆုံး၄မဆုံးထိုင်ပြီးပြောကြမယ်ဆိုရင်တရားအထုတ်တဲ့အချိန်ကြီးရော့တော်မယ်တစ်ချက်တရားအထုတ်တဲ့အချိန်ခါမှလည်းအဲ့ဒီဝိတ္တတွေကပြန်ပြီးတော့နှိမ့်ဆက်နေမယ်တချို့တချို့အကြောင်းအရာတွေကမိမိတို့ဉာဏ်မမီတဲ့အကြောင်းအရာတွေလည်းရှိတတ်ပါတယ်နော် ဘုရားရဲ့တရားတွေကအထုသဖြင့်အတ္တကဝဇရာဆိုပြီးတော့မြတ်စွာဘုရားသတ်မှတ်ချက်ပေးထားတယ်။တက်ကီလို့ခေါ်ဆိုအပ်တဲ့ဉာဏ်စီစိတ်ကူးနေတဲ့ပုဂ္ဂိုလ်ရဲ့ကျေစားရနည်းမြေမဟုတ်ပါဘူး။လက်တွေ့ကျင့်ရမယ်တရား။လက်တွေ့ကျင့်ရမယ်တရားကိုလက်တွေ့မကျင့်မဲ့ထိုင်ပြီးတော့ဆွေးနွေးမှုမေးမြန်းမှုစုံစမ်းမှုလေ့လာမှုတွေနဲ့ပဲအချင်းကုန်းနေမယ်ဆိုတော့ဖြစ်သွားတယ်။တရားအထုတဲ့နေ
င်တဲ့တရားတွေသိအောင်မလားမသိတော့ဘူးမသိတဲ့အခါကျတော့ဘာဖြစ်လဲဟုတ်မှာမဟုတ်ပါဘူးကွာတကယ်လက်တွေ့အထောက်ကြည့်တော့လည်းသူတို့ကဘာမှလည်းမဖြစ်ပါဘူးဒီပုံစံနဲ့ပြန်သွားတော့ဘာဖြစ်လဲဘုရားရှင်ရဲ့တရားတွေကိုမဟုတ်ဘူးလို့ဆွဆွဲသွားတဲ့အဓိပ္ပာယ်မျိုးဖြစ်သွားတတ်တယ်။ဘုရားကဒီယုတ်ဒီနဲ့ရှုလို့ရတယ်ဟောတယ်မိမိကရှုမရဘူးမြင်တယ်။ဘုရားကဒီသမာဓိထူထောင်ရမယ်လို့ဟောတယ်မိမိကသမာဓိထူထောင်ဖို့မလိုဘူးလို့ပြောတယ်။ဘုရားကဒီသမာဓိထူထောင်လို့ရတယ်လို့ဟောတယ်မိမိကမရနိုင်ဘူးလို့ကန့်ကွက်တယ်။ဒီတော့ဘုရားနဲ့ထိတ်တဲ့ဆန့်ကျင်ဘက်ကန့်ကွက်တဲ့လုပ်ငန်းခွင်တွေကိုမိမိကပြည့်ဝင်မိရတာဖြစ်သွားတတ်တယ်။ဒါကြောင့်ကိုယ်အစင်းနဲ့ကိုပေါ့နော်စကားပြောတဲ့လုပ်ငန်းခွင်ကတော့အတက်နိုင်ဆုံးရှောင်မှုသိကောင်းတယ်ဆွေးနွေးတဲ့လုပ်ငန်းကလည်းမိမိအစင်းလောက်မှသာမိမိဆွေးနွေးကမ္မထမ်းဆရာအပေါ်မှာယုံကြည်ချက်ရှိရမယ်ပြောနေတာတော့မဟုတ်ဘူးဒါပေမဲ့ဘုရားအပေါ်မှာယုံကြည်ချက်တရားတရားတော့ရှိဖို့လိုတယ်ဘုရားကိုမှမယုံကြည်တော့ဘူးဘုရားဟောကိုမှမယုံကြည်တော့ဘူးဆိုရင်တော့ဘာဖြစ်မလဲဘုရားတရားအထုတ်ဖို့ဆိုတဲ့အပိုင်းဒီအမတန်ဝိကောသွားပြီနော်ဒီဘုရားဟောဒီကကျင့်လို့မရပါဘူးဘုရားလေးတည်ခြင်းနဲ့ကဘာတသိမ့်ပါရမီဖြည့်ပြီးဟောထားတဲ့တရားတွေဟာကျင့်လို့မရပါဘူးဆိုတော့အတိပ္ပယ်ကိုပြည့်ပြီးတော့ချေဆုံးပြည့်ပြီးဝင်သွားတတ်တယ်။ဒါကြောင့်မိမိတို့တရားဆွေးနွေးတယ်ဆိုတာကတော့သူ့အစဉ်လေးနဲ့သူတန်ယုံလို့ဆွေးနွေးကြတာကောင်းတယ်။မိမိကဓာတ်ကြီးလေးပါအစဉ်မှာရှိနေသေးရင်တော့ဓာတ်ကြီးလေးပါဘယ်လိုရှုသလဲဆိုတဲ့အပိုင်းလောက်ကိုတော့ဆွေးနွေးရင်ကောင်းပါလေ။အဲ့ဒီတဲ့နှစ်ဆင့်တော်ပြီးကြော်ပြီးတော့ဟိုဘက်ကိုလျှောက်ပြီးဆွေးနွေးနေရအောင်။ဟောမဟုတ်တော့ဘူးတင်တယ်ဒီလိုကြည့်ရတဲ့ပုံစံကသွားပုံလာပုံနေပုံထိုင်ပုံကြည့်ရတယ်လေတိတ်တရားရတဲ့ပုံစံမဟုတ်ဘူးဒီလိုအကက်ခါရတဲ့တိတ်ဟန်ကြပုံမပေါ်ဘူးစသည်ဖြင့်ဝေဘာနေဆွေးနွေးနေမင်းများနေတာနဲ့နောက်ဆုံးတော့သံတရားတွေတိတ်များလာတယ်သံတရားတွေတိတ်များလာပြီဆိုတော့လည်းဘာဖြစ်လဲတရားအပေါ်မှာယုံကြည်မှုနည်းသွားတယ်တရားကဘယ်တရားလဲလို့မေးတော့ဘုရားရှင်ရဲ့တရားဖြစ်နေဘုရားတရားအပေါ်နဲ့ယုံကြည်ချက်တွေယုံနေသွားရင်မိမိအတွက်အကျိုးတွေတိုးတက်လာမလားဆုတ်ရုပ်သွားမလားဆွေးသွားပြီဒါကြောင့်စကားတို့တတ်နိုင်တဲ့လောက်တော့ရှောင်းတာကောင်းတယ်နော်ဘုရားရှင်ရဲ့တရားတွေကအတက်ကဝဇရကျန်စီစိတ်ကူးတဲ့ပုဂ္ဂိုလ်တို့ရဲ့ကျေစမ်းရနည်းမြေမဟုတ်ပါဘူးကျန်နေုံနဲ့တော့ဒီတရားကိုမသိနိုင်ဘူးကျန်စီစိတ်ကူးနေုံနဲ့ဒီတော့သီလကျင့်စဉ်ကိုဖြစ်ကြရမယ်ဆိုဖြစ်ကြလိုက်သမ်းပါဒါကသရတရားလေးရှေ့တန်းတင်ပြီးတော့သမာဓိထူထောင်မယ်ဆိုရင်ဒီသမာဓိရအောင်ကြိုးစားလိုက်သမ်းပါထူထောင်ပြီးပြီဆိုပညာစကားကူရမယ်ဆိုကူကြည့်လိုက်သမ်းပါလက်တွေ့ရှုလို့ရတယ်မရဘူးဒီခါကျမှဆုံးဖြတ်အဲဒီလိုအဆင့်တွေကိုတစ်ဆင့်ပြီးတစ်ဆင့်ယုံကြည်ခြင်းနဲ့ဘုရားဘုံမှာယုံကြည်ခြင်းနဲ့ကုခတ်မှုမရှိခဲ့ဘူးဆိုလို့ရှိရင်တော့မိမိတို့အတွက်အကျိုးတွေကများစွာဆုံးယုံပြီးသွားနိုင်တယ်နော်ဒါကြောင့်ခုဒီနေရာမှာလဲဆက်နေတဲ့စကားကဘာလဲခုနက3လအကျင့်စဉ်6လအကျင့်စဉ်သို့မဟုတ်9လအကျင့်စဉ်နော်9လအကျင့်စဉ်တွေကိုကျင့်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမာမိမိမျှော်လင့်တောင့်တနေတဲ့တရားတူတရားမြတ်ကမရဖြစ်နေတဲ့အတွက်ဒေါမနတတခုပေါ်လာတယ်နော်အဲ့ဒီဒေါမနတပေါ်လာတဲ့အခါကျတော့ဒီဒေါမနတမျိုးကိုအကုန်ပယ်ရမလားဆိုတဲ့မိခုနဲ့ပတ်သက်ပြီးတော့အခုကစကားချိန်နေတယ်ဟောတက္ကပညာသုတ်တံမြတ်မှာညကပြောခဲ့တဲ့အတိုင်းပဲဒေါမနတံဗဟံဒေဝနမိန္ဒတုဝိထေနဝဒမိဒေဝိတဗံပိအဒေဝိတဗံပိဒေါမနတစိမချမ်းသာနေတဲ့ဒေါမနတကိုလည်းဒေဝိတဗံမှီဝဲသည့်မှီဝဲတတ်တဲ့ဒေါမနတအဒေဝိတဗံမမှီဝဲသည့်မမှီဝဲတတ်တဲ့ဒေါမနတလို့ငါဖျားနှစ်မျိုးခွဲပြီးဟောပါတယ်ဆိုပြီးတော့နာမည်ကျော်ဖြစ်တဲ့တရားတော်တရားကိုဖျားဟောထားတဲ့တရားပဲ
အဲ့တော့ဓမ္မနန္ဒမိဝဲတယ်မိဝဲတိုက်တယ်ဓမ္မနန္ဒရှိတယ်လို့မမိဝဲတယ်မမိဝဲတိုက်တယ်ဓမ္မနန္ဒလည်းရှိတယ်မိဝဲတယ်မိဝဲတိုက်တယ်ဓမ္မနန္ဒကိုမိဝဲခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်မလဲအယံဘာနာဘေကုတိမာတိဂါတိတို့အညတရံပฏิပဒံကေတဝါဣတိပฏิသင်္ခေတိညကသကာလိနေနဲ့ပြန်ဆက်ကြည့်အောင်နော်အယံဘာနာဘေကုအိယံဒေါတိဂါတိမာတိဂါတိတို့ သုံးလကျင့်စဉ်အစရှိတဲ့ကျင့်စဉ်တို့အတွင်အညတရံပฏิပဒံတမျိုးမျိုးသောကျင့်စဉ်ကိုသုံးလကျင့်စဉ်သုံးဖို့၆လကျင့်စဉ်သုံးဖို့၉လကျင့်စဉ်အဲ့ဒီကျင့်စဉ်တမျိုးမျိုးကိုဒေဘာယုရေဣတိဣတို့ပฏิသင်္ခေတိစုစမ်းခြင်းဤခြင်းနဲ့ဘယ်လိုလဲပတ္တဘိက္ခုဂိဉ္စုံချံတိလေနဟိနဌာနအတ္တိဥဒ္ဓဟုဝရိယေနာ ဥဒ္ဓဟုပညာယာနတ်တို့တေသီလပရိသုဒ္ဓဝရိယံသူပကိတံပညာသူရဟုတ်တော်ဝဟတိဘိက္ခုယဟံပတ္တရှုသမ္မာတုံ့ရှမ်းတဲ့အတိလေနတိလဖြင့်ဟိနဌာနံယုံညာ၍နေတဲ့အရာဌာနသည်အထီကိန်းရှိ၍မြန်နေလေသလားမိမိကိုယ်ကိုမိမိပြန်ဆန်းစေရတယ်သူတော်ကောင်းဆိုတာနော်တနေ့တစ်ကြိမ်နှစ်ကြိမ်ဆက်ပြီးဖြင့်ငါရဲ့သီလတွေကဒီနေ့စင်ကြဲရလားပြန်ပြီးတော့ဆန်းစေကြည့်ရတယ် မစင်ကြဲတာတွေ့မယ်ကြိုးတာပေါက်တာပျောက်တာကြားတာတွေ့မယ်ဆိုရင်တော့ဘာလို့ရမလဲစင်ကြဲအောင်သုံးသင်ရတယ်ယဟန်တော်များဆိုလို့ရှိရင်တော့ဒေသနာကြားမယ်အဘကုဒေသနာကြားရတယ်ပရိဝတ်သောတိပိကုသားမယ်အဘကုပရိဝတ်သောတိရတယ်လိုလဲမှပြောက်မယ်အဘမျိုးကိုလိုလဲပြရတယ်မိမိသီလကိုမိမိပြန်လည်ပြီးတော့ဆန်းစင်ကြည့်ရတယ်သီလမှာငါယုံညံ့တဲ့ဌာနတွေရှိနေသလားနော် တခါဒီဒေသနာကြားတဲ့အဘတ်တွေထဲမှာပြန်ကြည့်လိုက်တော့တချို့နိဋ္ဌကိဆိုတဲ့အဘတ်တွေရှိတယ်နိဋ္ဌကိဆိုတဲ့အဘတ်ကစွန်ခြင်းဝိနိကံရှိရှိဘုဒ္ဓတရားလေးတစ်ခုထပ်ပြောမယ်စွန်ခြင်းဝိနိကံကရှိအဘတ်ကိုဒေသနာကြားတာကနောက်ဒါကြောင့်သူကနိဋ္ဌကိအဘတ်စိတ်လို့ခေါ်တယ်မစွန်ဘူးဒေသနာအကျင့်ထောင်နဲ့တောင်းနဲ့သိမ့်နဲ့မန်းနဲ့ချီပြီးကြားနေတော့လေ ဘယ်လိုမှဒီအဘမမထဘူးဒါကြောင့်မိမိသီလငါသီလတွေစင်ကြယ်ဤမစင်ကြယ်ဤယုံညံ့မှုရှိဤမရှိဤကိုပြန်လည်ပြီးတော့ဆန်းစစ်ကြည့်ရတယ်လူလဲလူနဲ့တန်တဲ့သီလယဟန်လဲယဟန်နဲ့တန်တဲ့သီလပြန်ပြီးဆန်းစစ်ရတယ်ဥဒါဟုထောသောမဟုတ်ဝရိယေနာဝရိယဖြင့်ဟိနဌာနံယုတ်လျော်၍နေတဲ့အရာဌာနသည်အဋ္ဌိကိန်းရှိ၍မြန်နေလေသလားငါမှဝရိယတွေကယော့နေလို့လားပြန်ပြီးဆန်းစစ်ကြည့်ရတယ် မိမိတရားမတည့်ဘူးဆိုလို့ရှိရင်ပြန်ဆန်းစီရမယ်လုပ်ငန်းခွင့်ပဲငါမသီလစင်ကြယ်ရလားသီလတွေကယုတ်လျော့နေလို့လားငါမှဝရိယမြန်ယုတ်လျော့နေလေသလားပြန်ပြီးဆန်းစီကြည့်ရနော်ဥဒါဟုထောသောမဟုတ်ပညာယာပညာဤပညာယာပညာဖြင့်ဟိနာဌာနံယုတ်ညံ့နေတဲ့ယုတ်လျော့နေတဲ့အရာဌာနသည်အဋ္ဌိကိန်းရှိ၍မြန်နေလေသလားပညာစကန့်တက်လာပြီ မင်းညာဘိုင်းနဲ့ပတ်သက်လို့ငါ့မှာရုပ်လျော်မှုတွေရှိနေသလားပြန်ပြီးဆန်းစစ်ကြည့်ရနော်။မင်းညာကျင့်စဉ်ကရုပ်လျော်သွားပြီဆိုလို့ရှိရင်တော့ဒီပညာကျင့်စဉ်လေးတွတ်တဲ့လာရင်အဲ့အတွက်မိမိကကြိုးစားရတော့မှာ။ဘာကိုပညာခေါ်လဲ။ခဏခဏပြောနေတယ်နော်။ဒုက္ခညာဏ၊ဒုက္ခသမုဒိယညာဏ၊ဒုက္ခနိရောဓညာဏ၊ဒုက္ခနိရောဓဂါမိနီယပฏิပဒါယညာဏလေးချက် ဒုက္ခသစ္စာသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိပညာသမုဒိယသစ္စာသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိပညာမဂ္ဂသစ္စာသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိပညာလို့ခေါ်တယ်အဲ့ဒီပညာဘိန်းကရုပ်လျော့လာပြီဆိုလို့ရှိရင်တော့ဘာလုပ်ရလဲသမာဓိဘိခဝေဘာဝေထသမာဓိတော်ဘိခဝေဘိခုယထဘူတံ ဇာနာတိတိဝဇ္ဇနာတောသမာဓိတတ္တပဒဋ္ဌာနဟောအထေကရမြတ်ကအရှင်းထားတယ်ဘုရားရှင်ကစိတ္တရံတို့သမာဓိထူထောင်ချက်သမာဓိရှိနေရင်ဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်အမြင်ဖြစ်ပေါ်လာမယ်ဒီလိုဘုရားဟောထားတယ်ဟောထားတဲ့အတွက်သမာဓိသည်ပညာဖြစ်ဖို့ရန်အနိကဆုံးအကြောင်းတစ်ခုဖြစ်တယ်အနည်းဆုံးအကြောင်းကိုစပြီးပြုပြင်ပေးရပါတယ်ဘာဖြစ်လို့လဲ ဝဲတဲ့အကြောင်းတွေကတော့တန္တရာဆက်ဆက်ကလွန်ခဲ့ပြီးဖြစ်တော့မိမိတို့မစွမ်းနိုင်တော့ဘူးဒီဝဲတဲ့အကြောင်းတွေကိုပြုပြင်ပေးရမယ်နော်အနည်းဆုံးအကြောင်းတွေကိုထပ်မှန်ပြီးပြုပြင်ပေးရမယ်လိုအပ်နေတဲ့ပါရမီတွေကိုထပ်ပြီးဖြစ်ခြင်းပေးရမယ်ဒါပဲရှိတယ်ကဲဒါကြောင့်ပညာသက္ခဏရဲ့ရုပ်လျော်မှုကသမာဓိကိုအခြေခံတော့သမာဓိရုပ်လျော်မှုကိုလည်းဒီမှာပြန်ပြီးတော့စူးစမ်းဆင်ခြင်ကြည့်
Mema, the Madiga, Yulio, Mian, Nili, the La, look, cook, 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 and Sansi, dear. Sansi, dear, I think I'm a dita Madi Bengali, but you know. Yulio, Navy, the legend, and dita Madi, good Josabi, to Roya. What do you got, Leon, needy, your name, needy, honey, and drill it, but do not do it with 10 meters of your machinet. Holuna do less a gabula, Diluna do less a gabula. Mimi Josa Atua met the Yabau and a long gun, great abon and Josa Mesuda, Lunga, Wariariga. Yon. The Gabio needed Lunga Wariaga. The Agone, Agonga Kajara Bafile, Diaga Madev, Diaga Made de Kajara, Biauman and Duvarevia, no? Diaga Lechulu Mugom, Yadi Udu Gale Buddha, Divido Gale Jama Yaga, they Mugom, now the Ajongi in Biana Lida, Hodamula, Pigomi. Your name, Nida, you got the Uriya Bangiga, your. The Mani Bangiga, your. Your name, your dear Surago Mimiga, the or Josa Buro, Lunide, not a good. Nanu did the land of Brido Dambri and the Biggie, Dambin Yadura Hodova, where the Diddy, the Brido Dan Gonzoan Sinja needed the Landilago. The Biggie, Dan Gonzoan Chimion, you ta at the Wag Gonzoan Chibi, ta at the Uriya, Uriya go. Dura yen yen the Hodova Pihue. Did they eat Dubri, though Dan goes out, Dunshin, Sinja, Hitler, the Landila, the Dubagi, Dan, say as single goes out, keeping you at her at it. Worry young, worry at the Dura yen yen of Binya, Binya, the Hodova Pihue. Who had the then Lola down that needed, and at the post order, a joke, song you have been at him, Hobala. ဝဟတိကေနော်ဒီတော့စင်ကြနေတဲ့သီလကဘယ်လိုလဲတောင့်တနေတဲ့အရတဘုဂုရွှေဆောင်ပြနေတဲ့မဟုတ်ဘူးလားသုပရိသုတ္တံကောင်းစွာစင်ကြရွှေနေတဲ့သီလသီလဒီသုပကိတံကောင်းစွာချီးပင်ရွှေထအပ်တဲ့ဝရိယဝရိယဒီသူရာယေယင်တဲ့သူရာဟုတ်တော်ယေယင်ဒီဖြစ်ဖြစ်တော့ပညာပညာဒီဝဟတိနာနု Then Lola down that needed a rather vocal song, you have been any Mahobala Dilaye, Waria, Binya, Dungu Hotar Dido Dilalo, Jolalo, Shino, Dilaji Leva, Alo, a Jongan Dor Waria got Duga, Dama Wemasura, Domadi Osurema, Padwar Binya got Nama Didi, Dama Dengaba, called it Binya Megi Osure Padwar. Dilaye, Lamadi, Pinaye. Did Domaga Lenny Denny, Yay, Megan, Sheba, Sony Lagavi, Soyen. Then Lola down that needed at the Fogo, Didilade, Divariade, Dibinia, they got your song be binning and Pofula, Luga, Edilu, Senior, no? Senior Middle Valuable, though you won't be the Zekedawa, Nanda, Nibuna, Imada, Dominata, Dominata, Obizi, don't that meet it. Wariyan dalan gadawa ando dimadiwa ando samadiwa ando nava madiwa anagami magena dandamoga dedi Mato yando di eo ido pati dinsa kintawa Binya nyampi susan sinyi yue Taniya kukha nai buna nauta tepa imata domana tata Ige dodo sime chandamu domana tata ya iopisi domshi kwenko Nada dami ngama bedo an idi ido Wariyan dalan Wariya Wariya go dalan gadwa miyam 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 juye Ando dima dewa dhungla adwe naik dola gao Ando sama dewa chawla adwe naik dola gao Ando nawa ma dewa gola adwe naik dola gao Anagami mege na anagami manyabhi danto Domana da diya go dhamo ga dedi ajume bedalai Imi na briya ye na brige newa briga domana di newa domana dam bezahe di nama Imina Briyayana Ige Dodo Briya Afi Ajong Briya Afi Brigi Neva Briga Afi Dalian Briga Briga Hu Koso Ade Doda Diago Domnade Neva Domnada Diafi Dalian Domnada Simachanda Jin Sote Domnada Diago Bezadi Nama Bezu Nidi Mibei Daye Berero Bohu Daye Beraga Beduga Bele Nagami Me Di Nagami Me Yashi Edu Ajong Atogu Bubele Taga Di Domnada Wurina Dave No Any low dominant than I can, Miss Lucian, Bachelet.
ဒီမှာဒီနေ့ဒါကြောင့်တရားမရလို့စိတ်မချမ်းသာတာမျိုးကတော့မိဝဲတဲ့ဘာဖြစ်လို့လဲတရားရဖို့အကြောင်းတစ်ခုဖြစ်နေတယ်နော်တခြားတခြားသက်ရှိတဲ့မဲ့ကာမဝဋ်ထုအစွတ်စွတ်တွေကိုအာယုံယူပြီးတော့ဖြစ်ပေါ်လာတဲ့စိတ်မချမ်းသာမှုမျိုးကတော့မမိဝဲတဲ့မှုလို့ဒီလိုဆိုလိုပါတယ်နော်ကဲနောက်ထပ်တဖန်ဘာပြဿနာပေါ်လာပြန်လဲ ပတိကံတေနပဇဟတိနတ္တတပရိကံဒုတိယအနုတ္တတိဣဒဝုသောဝိသကဘိက္ခုဒုက္ခသစ္စဘာနာဒုက္ခသစ္စဘာဟနာပုဂ္ဂိဝသောမနတသောမနတနာအတေကမအဒုက္ခမဒုက္ခဥပေက္ခတတိပါရိသောတိစရုပ်တံသနာဥပါဒံပိစဝိဟရတိအဝိဇ္ဇံတေနပဇဟတိနတ္တတဝိဇ္ဇံဒုတိယအနုတ္တတိဘာပြောလဲ ဟောသောဝိသကတေကဝိသကဣဒဣဒနာဒောနဘေကုယဟန္တိဒုက္ခသာသကာယိကဒုက္ခကိုလိဘာနာပေခြင်းကြောင့်ဒုက္ခသာသကာယိကဒုက္ခကိုလိဘာနာပေခြင်းကြောင့်ပုဗ္ဗေဝရှိမဲစွာ၌သာလျှင်ရှိမဲစွာဆိုတာကတော့သရုဒ္ဒဇံတမာတိမဆိုင်မီဥပ္ပဇ္ဇရာတမာတိအခိုက်ပဲနော်ပုဗ္ဗေဝရှိမဲစွာကပင်လေဓမ္မနာတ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 ဝေဒနာစိတ္တိကဒုက္ခ ဓမ္မနာတဝေဒနာဟုခေါ်ဆိုအပ်တဲ့စေတသိက္ခဒုက္ခဓမ္မနာတဓမ္မနာတနဲ့ဓမ္မနာတဝေဒနာဟုခေါ်ဆိုအပ်တဲ့စေတသိက္ခဒုက္ခဓမ္မနာတဝေဒနာဟုခေါ်ဆိုအပ်တဲ့စေတသိက္ခဒုက္ခတို့ဤအထင်ကမချုပ်ငြိမ်၍သွားခြင်းကြောင့်အထင်အဒုက္ခမဒုက္ခဒုက္ခလိမဟုတ်ဒုက္ခလိမဟုတ်သောဥပက္ခတတိပါရိသောတိဥပက္ခတိပြည့်စေအပ်သောတတိထေဝဉ္ဇဉ်စင်ကြင်ရှိသောသရုဒ္ဒဇာဏသရုဒ္ဒဇံက
ဝိဇ္ဇာနုတ္တိယဝိဇ္ဇာနုတ္တိယဒီနအနုတ္တိမဂိအိတိအိတောဖြစ်ဆိုလိုက်လေပြီ။ဝိဇ္ဇာနုတ္တိယတမဂိမှုဆိုပြီးဖြစ်တယ်နော်။ဗတမဇံကိုအခြေခံထားတယ်နော်။ဗတမဇံကိုအခြေခံတဲ့အတွက်ခုနကရာဂနုတ္တိယမဂိဘုံကိုပထမဇံကပြောတယ်။ပဋိကဖြင့်ပဋိကဘယ်ဘုံကိုလဲအနာဂမိဘုံဖြင့်ဘယ်ဘုံကိုပြောတယ်နော်။ဝိဇ္ဇာတော့သုဒ္ဓဇံဖြစ်နော်။ ဒီတော့ဘာဆိုလို့တည်းဆိုတော့ဒီဇန်ကြီးကကိရိတာကိုအကျုံးမဲ့ပဲနိုင်တဲ့စွမ်းအားတော့မရှိဘူး။ဝိခံဗနအနည်းနဲ့ခကြခွာထွားနိုင်တဲ့စွမ်းအားပဲရှိတယ်။အဲ့ဒါဒီနေရာမှာဘာပြောလဲလို့မြေတော့အဝိဇ္ဇန္တေနာပဇဟတိတိဣဒ္ဓဘေကုဝိဇ္ဇန္တုတ္တယဝိခံပိတဝါသရုဒ္ဓဇဏံသမပိစေတိဇဏဝိခံပိတဝိဇ္ဇန္တုတ္တယတထဝိခံပိတမေဝကတ္တဝါ ဝိပဒနာဟုတ်တဲ့တော်ရတ္တမေကိနသမုခာတေတိသောရတ္တမေကိနပိဟိနောပိတထဝိကံပိတတဝါသရုဒ္ဓဇန္တိနန္ဒုတေတိနာမတေနဟနတ္တတဝိဇ္ဇာနုတေယအနုတေတိတိအထက်ကရကအရှင်းထားတယ်ဘာပြောလဲဝိဇ္ဇာကနေပယ်တယ်ဆိုတာကဒီလိုပါတဲ့ယောဂီယဟန်တော်တစ်ပါးကဒီသာသနာတော်မှာဝိဇ္ဇာနုတေယကိုသူကပယ်ခွာလိုက်တယ်ဘာနဲ့ခွာထားလဲလို့မေးတော့သရုဒ္ဓဇန္နံသမဘိဇ္ဇတိသရုဒ္ဓဇံကိုဝင် အဲ့တော့ဇန်နေရဲ့ဥပ္ပဇာရသမာတိအခိုက်ကနေစပြီးတော့ဒီနိဗ္ဗာန်ဋ္ဌိကကွာကြသွားပါတယ်နော်အဲ့တော့ပရမဇန်ရဲ့ဥပ္ပဇာရသမာတိအခိုက်တဲ့ကဒီနိဗ္ဗာန်အငြိအကျိတွေကကွာကြသွားတော့ပရမဇန်ကနေဒုတိယဇန်တတိယဇန်သရုပ်ဒဇန်အထိကူးသွားပြီကူးသွားလိုက်တဲ့အချိန်ခါကျတော့သရုပ်ဒဇန်ကိုဝင်စားပြီဝင်စားနေတဲ့အချိန်ခါကျတော့ဇာနာဝိခံပိတအနုတ္တိဝိဇ္ဇာနုတ္တယံတထဝိခံပိတမေဝကတ္တ
ဖြစ်ခွင့်မပေးဘူးခွာထားပြီးတဲ့အခါကျတော့သူကဘာလုပ်တယ်လဲဝိပဒနာဟုတ်တဲ့တော်ဟာဝိပဒနာညံကိုတိုးအောင်ပေါ့အောင်များအောင်လုပ်တယ်ဘယ်လိုတိုးလဲညံကပြောခဲ့ပြီးပြီနော်အတိတ်ညံကပြစ္ဆုတ်ပန်အစ္ဆဒဗိဒအောလာရိကဒုက္ခမဟိနပဏိဒဒုရတန္တိကလို့ခေါ်ဆိုအပ်တဲ့တသက်ဓမ္မသောအကျင့်အဖြစ်ဒီနေ့တဲ့ဒီခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ဌာန်တင်ပြီးတော့
အဲ့ဒီလိုရှုနေခဲ့ရင်တော့ဒါဝိပဿနာဉာဏ်ကြီးကိုတွောအောင်ပွားအောင်ပြုလုပ်နေသည်မြည်တယ်အဲ့ဒီဝိပဿနာဉာဏ်ကြီးကိုတွောအောင်ပွားအောင်လုပ်လိုက်တဲ့အခါတော့ဝိပဿနာဉာဏ်တို့ရဲ့အဆုံးနဲ့ဘာဖြစ်လဲအရဟံမေကိနသမုဂ္ဂတေတိအရဟံမေဖြင့်အကျွမ်းမဲ့ပေတတ်လိုက်တယ်အဝိဇ္ဇာကိုဒီတော့ရှင်းရှင်းမတရားဒီလက်ဆံရဆံရအဝိဇ္ဇာကိုပယ်တဲ့လောက်တော့ပယ်ပါတယ် ဥပမာသောတပ္ပတိမေကအပယ်ရောက်ကြောင့်ဖြစ်တဲ့အဝိဇ္ဇာတွေကိုပယ်တယ်သစ္စာလေးပါးမသိအောင်ဖုံးထားတဲ့အဝိဇ္ဇာကိုပယ်တယ်ခန္ဓာ၅ပါးကိုမသိအောင်ခ
ခန္ဓာ၅ပါးတို့ရဲ့အနိစ္စဒုက္ခအနတ္တအချက်ဒီကုန်မသိအောင်ဖုံးထားတဲ့အဝိဇ္ဇာမောဟတွေကိုပယ်ပါတယ်သူအစဉ်နဲ့သူတို့ပယ်ခဲ့တဲ့ဂုံတော့မကုန်သေးဘူးနော်မကုန်သေးတဲ့အတွက်နောက်ဆုံးမလေးစဉ်ဖုံးလေးစဉ်ပေါ်လာတဲ့အချိန်ခါမှာအစဉ်စဉ်ပေါ်လာပြီးတဲ့နောက်ပဲရတ္တမေရောက်တော့ရတ္တမေကကျွင့်ကြံနေသေးတဲ့အဝိဇ္ဇာတို့တရားကိုပယ်သည်မှန်တော်လည်းပဲသုဒ္ဓဇံဖြင့
Jordan be quite haggard at your quabby and now tabby to come up. Pierque, my baby. Pierque, my baby address, Roda Zamadega, the Oizandudia, Magiwa dog, who look your name, no? Taja. Any nibri option. Nadata Oiza, no dea, no dea, so we don't want to get the mud. Taina, Taini Maga, Nibida, Widaka, Diagaji go honey, no? ဒီနာဒေါသရုဒ္ဒဇံကအဝိဇ္ဇဝိဇ္ဇကိုပဇဟတိပဲဆိုရင်တတ္တဒေါသရုဒ္ဒဇံနဲ့အဝိဇ္ဇနုတ္တိယကိုဖြစ်ခွင့်မပေးတော့ဘဲနဲ့နော်ဝိပဒနာဉာဏ်ကိုတို့ဘောအောင်ပြုလို့ပြီးတော့ဝိပဒနာဉာဏ်တို့ရဲ့အဆုံးမမဲ့ညာဖုံညာနေအစဉ်စဉ်ပေါ်လာပြီးတဲ့အခါထုံမဲ့ညာဖုံညာထုံမဲ့ညာတို့ကအစဉ်စဉ်ဆံညာဆံညာကိရိတတေကိုအကျုံးမဲ့ပယ်တတ်လိုက်လို့နောက်ဆုံးအရတ္တမဲ
Dabi Melo. So that Zanega quite happy and then now by Piquinco, my baby in it. Sell a bido. Ways I knew the idea of Piquinco. My baby at so that Zanega Guadalun. So that Zampin Guan in it, so that Zamaria, Magamu, did a don't have, no? But he had the new book, no? Okay. Now Sabido may go into good, said maybe I need. Dukaya banaye wedanaya game bedi bagodi. A ye shema damadi na dukaya wedanaya duka wedanai, but he bagos and ye better for the opposite sheet at the adiga game bediavani. It is a mimia leota like levy. Duka wedanana take it, sanya bediaga, bediale, no? Dukaya go out of widaka wedanaya, duka wedanabadi bagodi, out of widaka, diaga widaka. Dukaya wedanaya duka wedanai, but he bagos take the sanya bediadiga. But if I go take the Sanjin, but a posit at Yadiga, don't go with an eye, don't go with an eye, take the Sanjin, but a posit at Yaga, don't go with an eye. No? Okay, not the don't go, Yabana, you would not yagain, but the Bagodi. A ye, Shima, Dama, Dina, don't go out with an eye, don't go with an eye, but if I go take the Sanjin, but a posit at Yadiga, gain a babani. Tell me, maybe. Dukaya go out of Vidaka, Vrenaya, Duka, Vrena, Briba, got the out of Vidaka, Danga, Vidaka. Dukaya, Vrenaya, Duka, Vrena, eat. But Diva, God, hey, they send you back a posit at Yadiga, Duka, Vrena, Duka, Vrena, Vadi. Duka, Vrena, take the send you back pinned at Yaga, Duka, Vrena, Dilopid, no? Okay, not a good. Aduka, Madukaya, Banaya, Vrenaya, game, but Diva, got the. Yeshima, Tama, Dina, Aduka, Madukaya, Vrenaya. Dukali maho, dukali maho de ubeka urena e. But if I go take the Sanjin, but a posit at Yadiga game bevani. Sing at the lemho, chanda, the lemho, lela, kanzamu. Ubeka urena look, also at the Adoga, Maduka, urena yet take the Sanjin, but Yaga, valel, mir. Adoga, Madukaya go, although with Daka, urena ya uiza, but if I go di, although with Daka, Daga, with Daka. Adoga, Madukaya. Dukali maho, dukali maho de ubeka urena e. But if I go take the Sanjin, but a posit at the Adiga, Waisa, but the Waisa, Waisa, Badi, Waisa, Duga, Yamido, Pied, no? Adi may go in it, appear in it, but the video, Takragal, Shintan, no? Tanda, with the Zene Yadama, Dukada, Dukan, Dukandasa, Dukan, Bisniga, Dadama, do it with another with Vaga, but if I go get Hido. ทุกข์เนี่ยทุกข์ตัวเนี่ยอภิเษกจิไล่ไถ่แต่สัญญ์เป็ดผิดไถ่แต่สัญญ์เป็ดผิดนี่แหละอัตตัจจ์ที่วรณาโดเนี่ยวิธวากะปฏิภาคะมตุเนี่ยไถ่แต่สัญญ์ปุเนาะอุปคาบานะอันตะกะรออวิภูตะดุฏฐิปนะอวิสสาวิดาริตาวาติเตนะเตเนทัตตภากะปฏิภาคะกะทิโตอวิสสาเนี่ยทุกข์วรณาโดเนี่ยไถ่แต่สัญญ์เป็ดจ้ะรอตภากะปฏิภาคะ The voice is doing it.
sanyin pe belo tu nyin le lo min yin no ubhakha bana andagara avibhuta dhoti bana ubhakha varana sara ga ro amai dai ne taik tu de no amai dai sara mhaung mae ni de tabawa ta khu ko amai dai so bi shi ga thong de ari mhaung mhaung thu ji ne taik tu de avibhuta mathin sha bu dhoti bana thin sha aun pyo pyo pya bu le amadan khe de di ubhakha varana ye tabawa ga Oizabi daddy dava, oizahale, eddy dame, do good. Do gale and agara, a mite among gantakuwe. Among gantaku people, do gale, awi buddha, do good, slanty, mammy name, tinsha de diatmu, mohoku, matinsha. Do divana, do gole, biovia boya, adwet, tinsha biavoya, adwet, kakere, diataku, chide, dajo. The vodin do nilo, diniama, sanjiba, pine, piotara, no? Another good. Yet again, the banatani, the wizardama, grotty, that together, the wizardama, we not did it with baga, but he bago get it though. Not a mubiomet. Yet again, the tani, the wizardama, grotty. Yet again, the tani, the aji, a yatana, don't I? Wizard, the dama, a mite, go grotty, view in the e. Aji, a yatana, rima, wizard, a mite, go below Peter. That together with that the man we know that he that together Tani to Tony Am Yodo night. With that young got the man, a mind that go, we know that he but show you be it either with the baga, but he baga got it with the baga. It either with the baga, but he baga got it with the baga. With the baga, but he baga. The bomb do that he does and you will go get it, hoja I no, we're going to cook young of it. No? Okay, not the cook. Not the good Yam Jovian, eh? Away Zaya Banaya game, Betty Bagotti, away Zaya go out the Widaka, away Zabri Bagotti, a imigoma, no? Out the Widaka, Diaga, out the Widaka, away Zaya Banaya game, Betty Bagotti, a Yashima, the Madina, away Zaya, away Zay, Betty Bagotti, Sanjiba. Opposed to she needed the Adiga game, Bebani, away Zag, Gunaga, Uberka, when I had hated Sanjiba, away Zalu, Peter. Wizaya did the Sanjibaga, Balelu, Jambido, meet. Any Kajaro? Wizaya go, although with Daka, Wiza, but if I go, although with Daka, Daga, with Daka, Wizaya, Wiza eat. But if I go, take the Sanjibaga, a horse she needed the Adiga, Wiza, Wiza, body, Wiza, and Wiza, take the Sanjibaga. Konaga, Aja, Yatana, Dima, Wizaga, a mighty good beauty. To Yatana, Dima, Wiza, Nyanga, the mighty go, perfect beat. Young little knowledge and Nalem, Namle Dole, she and she, and then they tap you, no? Rubanko, Beku, and Niza do Zana do Bada, always are behead, always are over the D. Oh, Kanawa got Nayo. We're not in Yadinkara when you pull on the hotter. Beku, Jedayaha, Ruban, Yodiago, and Niza do, and Niza who. Zana do the you need of Bada do me, neither you handle yet than a night. Wiza the be heady, Yogi, you do it. Wiza, Nyandi, Obey the deep people you love it. You wouldn't have the Yadinkara when you bones and do hotter, no? Dido Kanangawa go and Isa do the Wiza Nyan for it. Wiza, yup. Bodo eta uba bidi dama another wala go radi the baga bidi bago wa gatido. Kunaga Wizaya go out the Widaka Wiza bidi bago. Wiza ne take the Sanjay Vega Wiza. Edima Jaro, Babiolelo me Uba bidi dama another wala go radi the baga bidi bago wa gatido. Another wa la go dra Wiza nyandi another wa Adodia Mashibu. Rada Menya and the union there. Now, Logo Rale, Chit. Eddie the war of it, do you need it? The war, we're going to get the bag up, Bibaga. No? Not a good. Wizaya Banaya game, Bediba got it. Wizan Yanet, the war do need a post to see the Diaga Valelo Miro. Wizaya go out the Widaga, we modi, Bediba got it. Wizanet, the war do take it. The war do chum yop. The war do need it. The war got all. Parele. We modi, Kore, Podiava. Tiro, menyane punyano ha, the word do need a posu si de, dia. Tanda badi menyaga, dagaya diri uji gaya dila pada Brahma tak korek, nampak dia tumbuh berebo, no?
ဒီမစ္စရိယလည်းပဲတဲ့ပေါ့ဘောဓဘာတိဘုံညာကကြီးကလေးသားတွေကိုငင်းတဲ့ငင်းတော့အောင်ညှင့်ပေးတာပဲငင်းနှစ်ခွက်သုံးခွက်ဆင့်ပြီးလောင်းလိုက်တယ်လို့ပထမမေညာကရေတစ်ခွက်လောင်းလိုက်လို့မိတယ်ငင်းသွားပြီအဲ့တော့အောင်နောက်ထပ်ဘုံညာကနှစ်ဆင့်သုံးဆင့်နှစ်ခွက်သုံးခွက်လောင်းထပ်ပြီးလောင်းလိုက်တာနဲ့တူတယ်ကိလေသာတွေအဲ့ဒါအဲ့တော့အောင်ငင်းတဲ့ငင်းတော့အောင်ထပ်ပြီးညှင့်ပေးလို
တရားတွေပဲလို့ဒီလိုပြန်ဖြေတယ်နော်ကဲနောက်တစ်ခုဝိမုတ်တိယပနာယေကိံပတိဘာဂောတိအယေရှင်မဝိသအယေရှင်မဓမ္မဒေနာဝိမုတ်တိယဝိမုတ်တိအမိယတဲ့ဖို့တရားဤပတိဘာဂောသဘောတူတဲ့အဖို့ဆိုရှိနေတဲ့တရားတွေကဂိအပေပါနီဒါဖြင့်ဝိမုတ်တိအမိယတဲ့ဝိမုတ်တိဆိုတာကတော့ခရိတာတို့မှလွတ်မြောက်တယ်နော် ကိလေသာတို့မှလွတ်မြောက်နေတဲ့ဝိမုတ်တိအမိယတဲ့ဒီဖို့တရားနဲ့သဘောတူတဲ့အဖို့ဆိုရှိနေတဲ့တရားကဖြစ်တရားလေလို့ပြန်ပြီးတော့မေးပြန်တယ်ထပ်ပြီးတော့နော်ဝိမုတ်တိယခေါ်အောက်သောဝိသကနိဗ္ဗာန်ပရိဘာဂောတိအောက်သောဝိသကတေကဝိသကဝိမုတ်တိယဝိမုတ်တိအမိယတဲ့ဖို့တရားဤပရိဘာဂောသဘောတူအဖို့အဆုရှိနေတဲ့တရားဒီကနိဗ္ဗာန်နိဗ္ဗာန်တရားတော်ဘာပဲဒီဣတိဣတို့ဖြေဆိုလိုက်လေပြီဝိမုတ်တိ
ဒီလိုပြန်ပြီးတော့ဖြေထားနော်အဲဒီတော့ဒီနေရာမှာဝိမုတ်တရားခေါ်အာဟုသောတိအိဋ္ဌအနန္တဝတ္ထေနလောကုတ္တရထေနအပြာကတထေနစသဘာဂပတိဘာဂောဝကတိတောသဘာဂပတိဘာဂသဘောတူနေတဲ့အဖို့အစုကိုပြောနေတယ်နော်သဘောတူတဲ့အဖို့အစုဆိုတာကခုနကဝိမုတ်တိအမိယနေတဲ့ဖို့တရားတွေအနန္တဝအာသောတရားတွေအာယောမဟုတ်ဘူး နိဗ္ဗာန်ဟာလည်းအာသောတရားတွေအာယောမဟုတ်ဘူးဝိမုတ်တိအမိယနေတဲ့ဘုံညာဟာလည်းအပြာကတပဲအပြာကတဆိုတာကနောက်ထပ်အကျိုးပေးဖို့စွမ်းအားဘာမှမရှိဘူးနိဗ္ဗာန်ဟာလည်းနောက်ထပ်ဘာမှအကျိုးပေးနိုင်တဲ့စွမ်းအားမရှိဘူးသူအပြာကတပဲအဲ့ဒီသဘောအဖြစ်တူညီနေတာကိုပြောတယ်နော်ကဲနောက်တစ်ခုဆက်ပြီးမေးပြန်တယ်နိဗ္ဗာန်အနတ္တပနယေကိမတိဘာဂောတိအယေရှင်းမှဓမ္မဒိနာ နိဗ္ဗာန်အနတ္တနိဗ္ဗာန်တရားတော်မြတ်ဤတပတိဘာဂောသဘောတူနေတဲ့အဖို့အစုကိအဘယ်ပါနီသဘောတူတဲ့အဖို့အစုကဘာလဲလို့ထပ်ပြီးမေးပြန်တယ်နိဗ္ဗာန်နဲ့အဲ့ဒီခါမှာဓမ္မဒိဋ္ဌာထေရီမကဘာပြန်ဖြေလဲဣဇေယတိအောသောဝိဒါကပညာအနတ္တကိပညာနပရိယတံခေတုံနိဗ္ဗာန်ောကတံဟိအောသောဝိဒါကပြမစရိယနိဗ္ဗာန်ပရယပရယနာ နိဗ္ဗာန်ပရိယောသနာအာကေကမနောသတ္တံအောသောဝိဒါကဘဂဝန္တံဥပဒေငမိတ္တဝဣဒ္ဓမထံပုစေယတိယထာဇတိဘဂဝါပြကရောတိတထာနန္တရိယအတိတိအောသောဝိဒါကဒါယကဝိဒါကတွန်တင်သည်ပညာပြဒနာကိုအေစယောကျောလွန်၍သွားသည်အတိဖြစ်ခဲ့လေပြီဒီမေခွန်းကတော့မမေ့သင့်တော့ပြဒနာမေးတာကကျော်သွားပြီတဲ့ဘာဖြစ်လို့လဲ ပညာနာပြဒနာတို့၏ပရိယန္တအဆုံးပိုင်းချောက်ခေတုံယူခြင်းကနှစ်သက်ကိအမစွမ်းနိုင်ပြီသင်္မိတ္တမေခွန်း၏အဆုံးပိုင်းချောက်ယူဖို့မစွမ်းနိုင်တော့ဘူးဘာဖြစ်လို့လဲနိဗ္ဗာန်ောကတံနိဗ္ဗာန်တို့တဝိဤနိဗ္ဗာန်ပရိယံအောသောဝိဒါကတေကဝိဒါကပြမစရိယအရိယာမေတိဟုသောမြတ်သောအကျင့်သည်ပြမစရိယကအနှမျိုးသာသနာပြမစရိယမေကပြမစရိယဆိုပြီးပြမစရိယအနှမျိုးရှိတယ်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ
ဒီမှာဆရာဆိုတာကတော့အရိယာမေညာကိုအတုတ္တပိညွန့်ထားနော်ဒါကြောင့်အောက်တော်ဝိဒါကတေကဝိဒါကယမဇရိယအရိယာမေဒီဟုသောမြတ်သောအကျင့်ဒီနိဗ္ဗာန်တော်ကတ္တနိဗ္ဗာန်တော်ဝိနိဗ္ဗာန်ပရယနာနိဗ္ဗာန်လေလျောင်ရာရှိနိဗ္ဗာန်ပရိယောဒနာနိဗ္ဗာန်လေအဆုံးအပိုင်းချရှိ၏အောက်တော်ဝိဒါကတေကဝိဒါကတွင်တင်သည်အကင်ခမန္တောအလိုရှိခဲ့သောဘဂဝန္တမြတ်စွာဘုရားရှင်တို့ဥပဒင်္ဂမိတ်တို့အချင်
ဘဂဝါမြတ်စွာဘုရားဒီတေတအာယတအကျင့်ချင်းအဖြင့်ပြကြောတိဖြစ်ဆိုတော်မူ၏တထာဒုဖျားရှင်ဖြစ်ကြတော်မူသည့်အတိုင်းနန်းထောအနေအတိပဲကိုဒါရိယသည်မှတ်သားရထားပါလေလို့ဤသည့်ဤသို့ဖြစ်ဆိုလိုက်လေပြီကဲသင်္ကမေကုံကြောသွားပြီသာသနာတော်မှာနိဗ္ဗာန်ရပြီဆိုလို့ရှိရင်ဘာဖြစ်လဲလမ်းဆုံးကိုရောက်သွားပြီလို့ဒီလိုဆိုလိုပါတယ်နော်အဲ့တော့
ยัตตนาတို့ရဲ့အဆုံးကိုလိုက်ပြီးယူဖို့မစွန့်နိုင်တော့ဘူးနိဗ္ဗာန်ရောက်ပြီဆိုလို့ရှိရင်သာသနာတော်မှာပြဿနာတွေကအလုံးဘေကုန်ကြီးဆုံးသွားပြီဘာဖြစ်လို့လဲဗြဟ္မစရိယခေါ်တဲ့ကျင့်စဉ်တွေရှိတယ်အထွတ်ထိပ်တက်ထားတဲ့နော်မဂ္ဂဗြဟ္မစရိယပေါ့ဒီသာသနာဗြဟ္မစရိယခေါ်တဲ့ဒီလကျင့်စဉ်သမားတွေကျင့်စဉ်ပညာကျင့်စဉ်တွေကမဂ္ဂဗြဟ္မစရိယရရှိရဲ့အတွက်ဥပ္ပန္နိ
ဒီနိဗ္ဗာန်ကိုဝင်သွားပြီဆိုလို့ရှိရင်တော့သန္တာခီဆုံးသွားပြီဒီတဲ့ရှိဆက်စီရဘာမှမရှိတော့ဘူးဒါကြောင့် main အလိုရှိကြမယ်ဆိုလို့ရှိရင်တော့မြတ်စွာဘုရားတန်ခြင်းကပြီးတော့ဒီမေကုန်နေမေပါမေးပြီးတဲ့အချိန်ခါမှာဖျားရှင်ဖြေးဆိုသည့်အတိုင်းတင်မှတ်သားပြီးတော့ဆိုပြီးတော့ဓမ္မဒိဏ္ဍထေရီမတ်ကဝိသကဒေဂာကြီးကိုအဆုံးသတ်မိန်ကြလိုက်ပါတယ်နော်အဲ့ဒီအခါမှာဘာလုပ်တယ်လဲ အထာကဝိသကောဥပါတကောဓမ္မဒိဏယဘိက္ခုနိယဘာတိတာဘိနန္ဒေတဝအနုမောဒေတဝဥထာဒနာဓမ္မဒိဏဘိက္ခုနိအဘိဝါဒေတဝပရခိဏကတဝဟောဓမ္မဒိဏဘိက္ခုနိဖြေတဲ့အဖြေတွေကိုသူကအမတန်သဘောကျဖြစ်တဲ့တာဒူလဲခေါ်တယ်နေရမထထပြီးတော့မှဓမ္မဒိဏဘိက္ခုနိမကိုဘာဖြစ်လဲအဘိဝါဒေတဝရှေ့တုန်းကတဂါကြီးကိုဒကမာကြီးကစစ်ခိုးရတယ်ခုတော့ဘာဖြစ်သွားလဲ ဒကမာကြီးကိုဒကာကြီးကစစ်ခိုးရတယ်မကောင်းဘူးလားဟမ်အစင်းမဦးစင်းတို့နေတဲ့ကပ္ပိယဒကာကြီးတယောက်ကတော့ပြောဘူးတယ်မိမရှေ့ခိုးရင်သွားမကြိုးဘူးတဲ့ဘာဖြစ်လို့လဲလို့သူ့မေးကြည့်တော့သူတို့လက်မိုင်းမှာတဲ့လင်မြန်းတယောက်ညံဖြစ်တယ်ယောက်ျားလုံးတဲ့ပုဂ္ဂိုလ်အယမ်မှုလာပြီးတော့သူကတအားနိုင်တယ်နိုင်တော့ဒကမလုံးတဲ့လူကညှိုးထားတယ်နင်းတော့သိမယ် ဒီမဲ့ဆိုညွတ်တာပြီတနေ့အရက်တည်းတအားတော့ပြီမူးပြီပြက်လက်လှမ်းပြီးခေါ်ခေါ်နဲ့အဲ့ဒီတော့သုံးနှစ်ဆင်ပိုင်းနဲ့အဲ့သွားတဲ့တွေကိုတအားချလိုက်တာအကုန်သွားပြီးကြိုးရတယ်အဲ့ဒါအရှင်ဖျားမိမရှေခိုးရင်သွားမကြိုးဘူးဆိုတော့အဲ့ဒီထုံးပဲတဲ့သူကပြောတယ်ဟုတ်တယ်မလားခုဒီမှာကြည့်ဓမ္မဒိဏထေရီမရဲ့အဖြေတွေကိုသူကြားလိုက်တော့သိဝန်တာသွားတယ်ဓမ္မဒိဏထေရီမကိုသူရှေခိုးရှေခိုးပ
ဒီနေ့ဒီမှာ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 
ato evansa nandare hidi. Vidaka daga vidaka. Vidaka daga vidaka. Dhamma dena dhamma dena bhikkhuni madhika. Pandita binyasi e vidaka daga vidaka. Dhamma dena bhikkhuni dhamma dena bhikkhuni madhika. Mahabinyasi madha binyasi e. Vidaka daga vidaka. Eda madha e ane adipheko dondindi manga bhyako sebi bose yadi agaywe li mimya leotanya a. Hambi ngāphyā di lepe tanto nete bhagu eva meo I adu dhalim bhyāngare ya bhyasobhe a. Dhamma dina ya bhikkhuniya. Dhamma dina bhikkhuni mati yata ajin chinya abhi. Tanto nete bhagu bhyāgatam bhyaso abhi. Eta tanto bhagdā I adho soloye nete bhagdi. Eta wa I dhamma dina bhikkhuni bhyasore atain di dhalim di. Ewa sa to dhamma dina bhikkhuni ma bhyaso di achinya atain dhalim. Nanto anadi bhagu dhari hi mata yu thabhali lo. Iti ito shlein idan vasana iza gato go osa phyashya me jato mulai devi. Palu thala. Adi bhu lai da. No? Ao yasi reka yita thara yita jago athe yasi gane lama thu pi lai da. Lama thu lai da pa pi lai. Athe yasi ye sanyo che phyatwara. Ao yasi ka yita thara mami me lo athe yasi ye. Thabodhi ni mu lama mabayin. Lungan kun kisa, mabibu. Beri bongsa ada me gula pihak singa. Adi biu bi bela itu. Di dia nama jauh mugo pihak hot dia nama lo jilo kawar, no? Tajuk. Tengah jika
Idama was a Bagawa Adama no with the Uba the Gobaga Wedo Badida Abinandi. Ida e Zagada Gobaga Wamaswavia, the Oza Vinjaromi Pesagane, Bandida with the Kana, the Madina Sadipit, the Madina Vikuni Maha, Binazi, Bogoji Mada, Binazi, Bogosa de Piazi, Minjade Zagaga, no? That is a Gago, Minjalego. Widago Ubadago Widaka Dayagadi Pagawado Bono Chobada Kempiashi Badi Dan Hoja Biada so Maramu added Yadi Nadogo Adamano Nilo Wam Yodo Say Taji Pi a bit nandi Yodeswa Ufi and Kanyu Lady Bogdan Songa No Bogdan Song not Dini Dagi didn't wait the Anani de Bugurile The Madina Dagaji and the Madina Bekuni Mana Widaka Dagaji do yet Tongo Nalo Movido တို့လို့ကျင့်ကြံကြုတ်ကိုဘာများအထောက်ကြမယ်ဆိုရင်မကောင်းဘူးလားကောင်းပြီတန်တော်ဝစီရဲ့ဒုက္ခမှာကျွတ်သွားမယ်လွတ်သွားမယ်နော်ဒါကြောင့်အတုလိုက်ခါကျင့်ထိုင်ကြပါစေလို့တိုက်တွန်းရင်းနဲ့ကဲတရားသိကြစို့နော်ထိတ်တဝါကမေဘဘဇိန်တို့တန်တော်ခံပြီးရာစိန်တကာတေတုံမေပြလူသိခါဟောဘဘဇိတာတုပေတလားတန်တော်ဖရာအလျာပိစေကနဲ့အရိယာနွယ်လောင်းဟောတို့ရှိကသူတော်ကောင်းတို့သည် ကမ္မိရာစိန်တကနဲ့တဲ့တတဘောတေကိုနည်းနည်းစွာပြန်စင်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမေရှိကပြုဖန်ကုသိုလ်ကံတို့စီမံထောက်မှလက်ရောက်ရသာညာလာဇနီတဲ့ကြီးကြီးငယ်နှင့်နိနွယ်ရော်ယူကိုရိုရိုးပိုင်သာသည့်ကာမဝတ္ထုအစုစုတို့ကိုဟိတဝါငါတို့ပိုင်냐ဤကာမတရားတို့သည်အမြဲနှင့်ဆက်ဆံပေတေကဝန်ချံယန္တိကမြောင်များတကယ်ကိုကြောက်လန့်ပွေဒီပါတကားဟု ရောက်အားတော်ဉာဏ်ကျွဲလွတ်လွတ်ကြည့်ဆုံးပေတော်မူကြကုန်သည်ဖြစ်၍ပပစိန်သူဂရဝါဒသံဘာဒဟုကိစ္စမြောင်မြောင်လူတော်ကောင်းဝန်တော်ကိုလွတ်အောင်ကျုံးလျက်ယုံခံထွက်၍နှစ်သက်ရှင်လန်းရှင်ယဟန်ပြု၍တောထွက်တော်မူကြလေကုန်၏ဒုံမေပြီးမြတ်နိခမ္မဒအတယဟုသန္တာကိအောင်သင်သူတော်ကောင်းတို့သည်လည်းပဲပပစိတဝုဒုက္ကမဟုသည်များမှ မယအရာကျုံလှဲရယုံကံထွက်ကြကုန်သည်ဖြစ်၍သူဘေဒလာသမရိတာမိဖုရားကိုမေပုံအတွင်တို့ရှိခင်လေးမြတ်နှစ်သက်အတော်တိလကိုစီကိုငါရှိကြကုန်သည်ဖြစ်၍တေထိုဖုရားအလျာပိစေကနှင့်အရိယာနွယ်လောင်းဟောတို့ရှိကသူတော်ကောင်းတို့ကိုအနုသိခါဟောအတုလိုက်ခကျင့်တရားကို ကျင့်ကံမသွေးအားထုတ်နိုင်ကြပါစေကုန်သတည်း